up to date channel summer jishu abe ni jare chicken lisa ba daw mi ba bi tu ni ko mon ma mya a lo me tin ni mingla shi de ni le ma mingla paung ne pi song ja ba si shin mi ba bi tu mya ko akhu yai ku tin set pe me season le ya daw di ka ni mela 16 ya ni ma so yin no po sun pat lan abo blog ma shi de new idea articulary ma jin ba bi lo ni de wa yin pa ji sia ji khin maung san ye de ko ro pa ji pya pwe ne pat tat pi daw mi ba bi tu mya le lin ne tu jishu kan sa si nai yan yue pi daw yai ku tin set pe daw ba me shin chicken lisa ba do miba bi tu ni ko ma ma mya shin di ka ni me la 16 ya ni ma so yin no po sun pat lan abo blog ma shi de new idea art gallery ma jin ba bi lo khe de hwa yin pa ji sia ji khin maung san ye de ko ro pa ji pya wae ko ro me la 15 ya ni ma 16 ya ni di tai ang 9 ya tai tai phun le pya ta twa ma phit par de shin ဒီ봐 ಬಿದು များရှင်ဒီကနေ့ပြသထားတဲ့ဆရာကြီးခင်မောင်ဆန်းရဲ့ပကြီးပြပွဲမှာတော့ပကြီးကားပေါင်း 90 ကျော်ပြသထားတာကိုတွေ့မြင်ခဲ့ရပါတယ်။ရေစေးပကြီး 35 က acrylic ပကြီး 18 က 4 ဘီ 3 ဘီ size ကြီး 12 က ਨੇ 3 ဘီ 2 ဘီ acrylic ကတော့ 8 ကားပြသထားပါတယ်။ 20:30 တရွက် size ပြီးရေစေးပကြီး 5 က 15-20 တဝက် size ရေစေးပကြီးကား 20 ခန့်နဲ့ 10-15 လေးချို 15 ကားခန့်ပြသထားပါတယ်ရှင်ဒီကားလေးကျမဘုအတွက်ကကျွန်တော်ရဲ့ထားခဲ့ရမယ့်အရေးကလေးပုံစံဒီလိုကျမနဲ့မိုးတို့ရဲ့ကျွန်တော်ရက်တွေနှစ်တွေလတွေအများကြီးစူးစမ်းခဲ့ရတယ်ခက်ခဲတွေအများကြီးစူးစမ်းခဲ့ရပါတယ်ဒါလေးရောက်ဖို့ကျွန်တော်အိမ်မက်မှာအခုတော့တကယ်ရောက်ခဲ့ပါပြီဟုတ်ကဲ့ဆရာကြီးဦးတင်အောင်ဆရာကြီးဦးကျော်ညွန့် ကျွန်တော်ဆရာဒီအားလုံးပေါ့လေဆရာကြီးဦးထွန်းကျော်တို့ဘုံလုံးကိုမျိုးတို့ကျွန်တော်တို့အောင်တော့အကုန်လုံးကျွန်တော်တကယ်ချင်းသူတွေနိုင်လို့အပေါင်းသူတို့အားလုံးကြောင့်ဘယ်လိုမျိုးခံနာဖြစ်သွားတာပါအားလုံးပါပါတယ်သူကခက်ခဲတွေအားလုံးဘဝတစ်ခုလုံးအားလုံးကိုသူကနေပြီးတော့မိသားစုတို့အားလုံးတိုက်ပြီးတော့အားလုံးတော့ဖောက်ထွက်မဲ့ဖောက်ထွက်မဲ့ပုဂ္ဂိုလ်ပေါ့ဟုတ်ကဲ့အဲ့လိုမျိုးလူရည်စုပဲရေ
ပကြီးဆရာကြီးဆရာကြီးခင်မောင်ဆန်းကိုတော့အဖအူမုံမတထောင်300နှစ်ဆက်သုံးခုနှစ်ဒေါ်တလင်းလာဆုပ်ရှေ့ရက်နေ့မှာဖွားမြင်ခဲ့ပါတယ်ယခုလက်ရှိမှာတော့ဆရာကြီးဟာအဝေးရလန်းအောင်ရတနာရက်ကွယ်မကွေးမြို့မှာနေထိုင်ရရှိပါတယ်ဆရာကြီးရဲ့လက်ဦးဆရာများကတော့ပကြီးဆရာကြီးဦးခင်မောင်စောဦးမျိုးညွန့်ဦးတင်အောင်နဲ့ဦးကျော်ညွန့်တို့ဖြစ်ပါတယ်ရှင်ကျွန်တော်ပထမဆုံးကတော့မန္တလေးကိုရေးတ
ဒီမှာလည်းလှုပ်ရှားဟန်နေတော့ဟာလာကိုလှုပ်ရှားမှုတတိစံနေလူတွေအဲ့လိုမြင်ရတယ်မြေကြီးတွေမှာလည်းမြင်ရတယ်ရေတွေမှာလည်းမြင်ရတယ်ကျွန်တော်မျက်စိမိလိုက်ပြီဆိုအဲ့ဒီရုပ်တွေမြင်လာတယ်မြင်လာတဲ့အချိန်မှာကျွန်တော်အဲ့ဒီကိုကျွန်တော်ဆွဲပြီးတော့အဲ့ဒါတွေပဲရှိတော့တယ်အဲ့ဘက်ကိုကျွန်တော်တော်တော်ပဲလိုက်ရေးရနေပြီခုလိုမျိုးရေးဖြစ်သွားဒီတိုင်းပဲမြင်တဲ့အဲ့လိုအဲ့
င်။လူသားတွေရဲ့စိတ်ကူးစိတ်တမ်းများအနေတစ်စင်ပုံကားတစ်ချက်အဖြစ်အကောင့်ထဲပေါ်အောင်စတင်ဖန်တီးနိုင်တဲ့နည်းလမ်းအမျိုးမျိုးရှိနိုင်ပါတယ်။လူသားတို့နာမကျန်းဖြစ်ပြီးတော့အိမ်ရာပေါ်မှာညင်ညင်တက်တက်အနားယူနေတဲ့အခါမျိုးမှာမျက်နှာချက်ပေါ်ကအကြောင်းကလေးများကိုဆက်ဆက်ကြည့်မိတတ်ကြပါတယ်။ဒီအခါမှာမျက်နှာချက်ပေါ်ကအကြောင်းကလေးများဟာတရိစံတကောင်နဲ့အလားတန်းတူတယ်လို့လို့တစ်ပင်တစ်ပင်နဲ့ပဲတူတယ်လို့လို့ခံစားမိတတ်ကြပါတယ်။ပကြီးဆရာတို့ရဲ့အတွေ့အစိတ်ကူးများဟာလည်းမျက်နှာချက်ပေါ်မှာမရှိတဲ့ကောက်ကြောင်းကလေးများကိုဖြည့်ဆွက်ပြီးတော့စိတ်ကူးနဲ့ဆက်ဆက်ကြည့်မိရာနဲ့စိတ်ကူးနဲ့ပုံဆွဲကြည့်ခြင်းပဲဖြစ်ပါတယ်။လူလောကဟာရခင်ကမကြုံဘူးသေးတယ်။လင်းယောင်ကြီးနဲ့ပြည့်ရှင်လည်းရှိတယ်။လှပတဲ့ကမ္ဘာသစ်တွင်ကိုချင်းနှင်းဝင်ရောက်ခဲ့ပါတယ်။လူသားတို့ရဲ့မှတ်ဉာဏ်နဲ့ကိုယ်တိုင်ဖန်တီးထုတ်လုပ်ခဲ့တဲ့ပကြီးပညာစတင်နေနေဟာအလှပဆုံးကမ္ဘာသစ်တစ်ခုကိုဝင်ရောက်ခဲ့ခြင်းဖြစ်တယ်လို့လည်းဆိုနိုင်ပါတယ်။
ကျောက်ခင်လူသားများဟာကုနေရံများပေါ်မှာရှုပ်ပုံများရေးဆွဲခြင်းဟာဆိုရင်အလားတစားဆင်ဖို့မဟုတ်ကြပါဘူး။အပြင်ထွက်အမဲမလိုက်မီကုနေရံပေါ်မှာတရိတ်ဆန်များရေးဆွဲပြီးတော့ကျောက်ခင်းနဲ့ပေါချင်းလမ်းနဲ့ထူးခြင်းများပြုလုပ်လို့ရှိပြီးတော့လေ့ကျင့်ကြပါတယ်။ဂျာမတာအပြင်ထွက်အမဲလိုက်တဲ့အခါကျောက်စိတ်ကင်းပြီးတော့တတ်တိရှိလာကြမယ်လို့လည်းယုံကြည်ကြပါတယ်။ အမဲတစ်ခါလိုက်တိုင်းအရှုပ်ကားတစ်ခုရေးဆွဲပြီးတော့ကုနေရံပေါ်မှာရှိတဲ့တားကောင်ရုပ်ပုံကိုအရင်တက်ကြပါတယ်။ပြီးမှသာတကယ်လက်တွေ့အမဲလိုက်ပြီးတားကောင်များကိုတက်ကြပါတယ်။ဒီလိုနဲ့ပဲပကြီးရေးဆွဲခြင်းအတက်ပညာဟာစတင်ခဲ့ခြင်းဖြစ်ပါတယ်ရှင်။ Chicken Lisa Bado Miba Bidu Niko Mon Mamiashin Miba Bidu Miashin, Linku Yaku Dinsa Bigger at Season Liaro, Wayan Baji Siaji, Siaji Kim Mount Saye, Doguro Baji Yawane Pata Biro, Yaku Dinsa Bigger Abe Pipaishi, Dingni Piata Tare Baji Yawaguro, Mela Sangayani at Sabiro, Saku Yaniti Dia, Naya Dina Zimba Pilo Domelu Diawareshe, Dingni Piata Tare Baji Yawemasueno, Siaji, Baji Kale Yawang, Nazajo Piata Tara Gure, Jimmy Yawareshe. မိဘပြည်သူများအတွက်ဒီနေ့အဆွေတော့ဆရာကြီးရဲ့ပကြီးပြပွဲဒုတိယမြောင်းနေ့မြင်ကွင်းများကိုမိဘပြည်သူများလည်းသိရှိခံစားစေနိုင်ရန်ရည်ရွယ်ပြီးတော့ရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်။ဒီစီစဉ်လေးကိုဆက်မွတ်ကြည့်ရှုအားပေးနေကြတဲ့ချစ်ခင်လေးစားအပါတော်မိဘပြည်သူညီကောင်မောင်မများအားလုံးပဲဒီစီစဉ်လေးကိုကြည့်ရှုလိုက်ရတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်ရှင်။